မင်္ဂလာပါရှင်။MCN သတင်းဌာနရဲ့ဘီဇနက်ထူရေးအစီအစဉ်ကကြိုဆိုပါရစေ။ဒီအစီအစဉ်ကနေ့နေ့စဉ်နိုင်ငံတကာသုံးငွေကြေးပေါင်းစည်းနှုန်းအနေနဲ့တူရွှေဈေးနှုန်း73ဒေသနှုန်းနဲ့ဆန်းဈေးနှုန်းအပါအဝင်စီးပွားရေးဆိုင်ရာထူးခြားမှုသတင်းတွေကိုတင်ဆက်ပေးရပါဖြစ်ပါတယ်ရှင်။အခုပြမအောင်စုံအနေနဲ့နိုင်ငံတကာသုံးငွေကြေးပေါင်းစည်းနှုန်းတွေကိုတင်ဆက်ပေးတော့မှာပါ။ဒီကနေ့2019မြန
တယူရိုကိုမြန်မာကျပ်ငွေ 1528 ကျပ်စင်ကာပူဒေါ်လာကိုမြန်မာကျပ်ငွေ 982 ကျပ်တရုတ်ယွမ်ကိုမြန်မာကျပ်ငွေ 198 ကျပ်အိန္ဒိယဒရူဘီကိုမြန်မာကျပ်ငွေ 21 ကျပ်မလေးရှားဒရင်ဂစ်ကိုမြန်မာကျပ်ငွေ 318 ကျပ်နဲ့ထိုင်းတစ်ပတ်ကိုမြန်မာကျပ်ငွေ 39 ကျပ်ဝန်းကျင်အသီးသီးပေါက်ဈေးရှိနေကြပါတယ်ဒီကနေ့အမေရိကန်ဒေါ်လာရဲ့ပေါက်ဈေးနှုန်းတွေကတော့တဖြည်းဖြည်းနဲ့ပြန်လည်မြင့်တက်လာပြီဖြစ်ပါတယ်ရှင်ဆလာဘီဒီကနေ့အတွက်ရွှေဈေးနှုန်းအခြေအနေတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့ဒီကနေ့ညနေအထိမြန်မာရွှေဈေးကွက်မှာ16ဘေးရီတစ်ကျပ်သာအယောင်းဈေး 9,500 ကျပ်နဲ့အဝယ်ဈေး 9,400 ကျပ်ဈေးဖြစ်ခဲ့ပါတယ်ကမ္ဘာရွှေဈေးမှာဆိုရင်တော့တစ်ထရာအောင်စာကိုအမေရိကန်ဒေါ်လာ1249ဒေါ်လာပေါက်ဈေးရှိနေပါတယ်။ပြည်ရင်းရွှေဈေးနှုန်းကတော့အခုလအတွင်းမှာ9သိန်းကျော်မှာပဲရပ်တည်နေပါတယ်ရှင်။ရန်ကုန်မြို့က73ဈေးနှုန်းအခြေအနေတွေကိုတင်ပြရမယ်ဆိုရင်တော့ဒီဇယ်1လီတာကို690ကျပ်ကနေ900ကျပ်ဝန်းကျင်၊ပရီမီယံဒီဇယ်1လီတာကို910ကျပ်ကနေ920ကျပ်ဝန်းကျင်အော်ဒိန်း92တလီတာကို690ကျပ်ကနေ910ကျပ်ဝန်းကျင်အော်ဒိန်း95တလီတာကို940ကျပ်ကနေ950ကျပ်ဝန်းကျင်အသီးသီးပေါက်ဈေးရှိနေကြပါတယ်ဒီကနေ့အတွက်ရန်ကုန်မြို့ရဲ့73ဈေးနှုန်းအခြေအနေတွေကတော့900ဝန်းကျင်မှာပဲတည်ငြိမ်နေပါတယ်ရှင်ဒီကနေ့အတွက်စံဈေးနှုန်းအပြောင်းအလဲတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့အမထစာညာတိတ်ကိုအရေးသေးပါမူတည်ပြီး12,000ကျပ်ကနေ14,000ကျပ်ပတ်ဝန်းကျင်ရှိပြီးစံချောပေါ်ဆောင်မွေးတိတ်ကိုလည်းရေသွေးပေါ်မူတည်ပြီးတော့3,000ကျပ်ကနေ38,000ကျပ်တည်းရှိတယ်လို့မြန်မာနိုင်ငံစံစဘာကုန်စည်တန်းဝါရန်ကနေသိရှိရပါတယ်ရှင်ဆလာဘီဒီကနေ့အတွက်ရန်ကုန်စတော့အချိန်နောက်ဆုံးဈေးကွက်အခြေအနေတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့ First မြန်မာ Investment Company Limited ကအဆိုရှယ်တစုကို15,500ကျပ်နဲ့ဈေးဖွင့်လာပြီး15,000ကျပ်နဲ့ဈေးပိတ်ခဲ့ပါတယ်မြန်မာတီလဝအစည်းအဝေး Holding Public Limited ကတော့အစုရှယ်ယာတစုကို3900ကျပ်နဲ့ဈေးဖွင့်ထားပြီး3900ကျပ်နဲ့ဈေးပိတ်ခဲ့တာပါမြန်မာ Citizen Bank Limited ကတော့အစုရှယ်ယာတစုကို9000ကျပ်နဲ့ဈေးဖွင့်ထားပြီး8900ကျပ်နဲ့ဈေးပိတ်ခဲ့ပါတယ် First Private Bank Limited ကတော့အစုရှယ်ယာတစုကို28000ကျပ်နဲ့ဈေးဖွင့်ထားပြီး28000ကျပ်နဲ့ပဲဈေးပိတ်ခဲ့တာပါဒီကနေ့အတွက်ရန်ကုန် Stock Exchange ဈေးကွက်မှာ First Private Bank ရဲ့အစုရှယ်ယာတွေဈေးနှုန်းကျဆင်းနေပါတယ်ရှင်MCN သတင်းဌာနရဲ့ Business Today အစီအစဉ်ကို www.mcntv.biz နဲ့ Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာတော့ MCN TV News မြန်မာဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ MCN သတင်းဌာနရုပ်သံအစီအစဉ်တွေမှာကြော်ညာထည့်သွင်းလိုရဲဆိုရင်တော့ဖုန်းနံပါတ် 0963639814639 ကိုဖြစ်စေ email လိပ်စာ newsstorm.mcn@gmail.com ကိုဖြစ်စေဆက်သွယ်နိုင်မှာပဲဖြစ်ပါတယ်။ MCN သတင်းဌာနရဲ့ Business Today အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်။ကျွန်မကတော့မေတင်စားပါရှင်။